ဆိုတာကြတော့ကြားဘူးတယ်ကြတော့ကြားဘူးပဲကျမတို့ရဲ့ဟိုဘဝ lifestyle ကရိုးရှင်းတယ်ကျမတို့ငငယ်ကလေးပညာရေးသင်လာတယ် PhD ပေါ့နော်ဒေါက်တာခွဲရတဲ့အထူးပညာရေးသင်ခဲ့တယ်ပညာဆိုတော့အသိဉာဏ်ပဲရှိရဲ့ဒီလူခွဲရေးဆိုတာဩတာတာကိုနဲ့မဆိုင်တဲ့ဘူးခံစားရတယ်ပေါ့နော်ဥပမာကျမတို့ဒီဌာနအပြင်မှာပဲဖြစ်ဖြစ်ကျောင်းအပြင်မှာပဲဖြစ်ဖြစ်ကျမတို့ရဲ့အခွင့်အရေးကိုကျမတို့လူကြီးတွေချိုးဖောက်တာမသိဘူးသိပေမဲ့ကျမတို့ကဒီလူအဖေမှာတော့အချက်30ပါတယ်ပေါ့နော်အဲ30ကိုကျွန်တော်ကကောင်းမသိခဲ့ဘူးမသိတဲ့အခါကျတော့ကျမတို့ရဲ့အခွင့်အရေးတို့တွေကချိုးဖောက်နေပါလားဆိုတော့ channel နဲ့ကျွန်တော်မပြောတတ်ဘူးအဲဆိုတော့မကျေနပ်ဘူးမကျေနိုင်ပါတော့လည်းကိုချင်းချင်းပဲတိုင်ပြီးငိုယူအဲ့လိုလေးနဲ့ပဲပြီးခဲရတယ်ပေါ့တကယ်တော့ဒီဖက်ကိုရောက်လာရောဒီဖက်ကိုရောက်လာတဲ့အခါကျတော့ဒီတင်တန်းလေးတွေမြို့မှာဖောင်ဒေးရှင်းတော့အဲ့လို group လေးတွေရှိရပါတော့အဲ့ဒီမှာကျွန်မပါသွားတယ်ဟိုတွားပြီး join နေ join တဲ့အခါမှာလူခွေးတင်တန်းဆိုပြီးတော့တင်တန်းလေးတွေရှိရရှိခါကျတော့ဟာတဲ့ကျွန်တော်စိတ်ဝင်စားတယ်စိတ်ဝင်စားပြီးတက်လိုက်တဲ့အခါမှာအတူရဲ့ဒီလူခွေးရေးမှာအချက်30ခါကျွန်မတို့ဒီတယောက်ချင်းတယောက်ချင်းစီမှာကိုတိုင်ပေါ့နော်ယူရမယ်ကိုရဲ့လွန်လန်ခွေကိုရဲ့ဟိုပါပေါ့နော်တရားမျှတကိုရဲ့ကျမရဲ့ပညာစတဲ့ဖြစ်အဲ့ဒါတွေအကုန်လုံးကျွန်မတိခွင့်ရလိုက်တယ်ဥမာဟိုပါပေါ့တင်းတဲ့နှစ်ကတော့လူခွေနဲ့ပတ်သက်တဲ့အရာပေါ့နော်3ကနေပြီးတော့ session 19ပဲအထိပေါ့အဲ့ဒါကကျွန်တော် silver rice ဆိုတော့ silver rice ဆိုတော့ကျွန်တော်လူသားတိုင်းမှာကိုရဲ့ FB ကိုကိုရဲ့ကိုယူရမှာတိုက်ရမှာလည်းမဟုတ်ဘူးကိုကိုရဲ့ရထားတာအဲ့ဒါကိုကိုထုတ်ပါချင်ခံရတော့ကျွန်တော်မသိခဲ့ဘူးခုနပြောသလိုပေါ့နော်ဆိုတော့ဒီတင်တန်းတက်လိုက်တဲ့အခါကျမှကျွန်မကကောင်းလေးတည်သွားတယ်ပေါ့အဆီလ်ဗာရိုက်စ်ပေါ့ငါတို့ဆီလ်ဗာရိုက်စ်ကိုပထူးကားတော့မှထုတ်ဖောက်လို့လာပြီးတားဆီးလို့မရလဲဆိုအဆူရတော့လာပြီးတော့မှကျွန်တော်တို့နင်းတလုံးမလုံးနဲ့ပါညာလာမပြောနဲ့အဲ့ဆိုကျွန်မကဒီဥစ္စာကို knowledge တည်သွားတဲ့အတွက်သူကျွန်မကလာတားလို့မရဘူးကျွန်မရဲ့အဖွေကြီးကကျွန်မကိုလုပ်တယ်ပေါ့နော်အော်နောက်ပြီးတဲ့အခါကျတော့ဒီ19ခွဲကနေပြီးတော့19 20 27ပေါ့နော်အဲ့လိုမျိုးကကျတော့ကျွန်တော်ကလည်း political rights ပေါ့အဲ့အနေဆိုင်ပြီးတော့မှအဲ့ political ဆိုတာအစိုးရကကျွန်မတို့တောင်းဆိုလာတဲ့အရာတွေကိုဘာလို့ပြရမလဲဘာလို့လုပ်ပြရမလဲကျွန်တော်တို့ကကျွန်တော်ပြည်သူလူလိုအပ်တဲ့အရာတွေအားလုံးကိုအစိုးရတောင်းဆိုအစိုးရကဘတ်ဂျက်ချပေးတာ project ချပေးတာဆက်လုပ်ဖြစ်မှာเนาะအဲ့လိုလုပ်ပြရမဆိုကျွန်မသိလာတယ်သိလာတော့29 29 30ဆက်လုပ်ပြီးအဲ့ channel တွေသိလာတော့ကျွန်မကတက်လုံးကပညာပဲတင်လာပြီးတော့မှပညာပဲသိရကိုယ့်ရဲ့ subject matter ပဲသိရကိုယ့်ရဲ့ဒီတက်လို့အတိုင်းဝိုင်းတဲ့အရာတွေပဲသိအခုကကျတော့ဟာငါကြီးကတော်တော်ကြီးဟိုမျက်စိပိတ်နေပြီပါလားဘာမှနားရတော်တော်ကြီးဟိုပိတ်နေပြီပါလားမျက်စိငါပိတ်ဘွားကြီးလည်းကျွန်မရဲ့အသက်ကြီးကိုရှင်းတန်းနေရကျွန်မရဲ့လူ့ဘဝကြီးကိုရက်တည်နေတယ်လို့ဖြစ်တဲ့အခါကျတော့ငါဒီလိုမျိုး knowledge တည်ရဆိုရင်ငါရဲ့ဒီဘက်မှာကျန်နေတဲ့သူများလည်းသိဖို့ရလိုအပ်တယ်ပေါ့အဲ့ဒီအတွက်ကြောင့်ကျွန်မမလုပ်လဲဆိုရင်ကျွန်မတို့ရဲ့အဲကျွန်မဘွားလေးတွေပေါ့နော်အဲနောက်တော့ပေါ့ဟိုမပြောတော့ဘူးပေါ့နော်အဲ့ဒါနဲ့ကျွန်မဆက်တွေ့တယ်အဲဆက်တွေ့ပြီးတဲ့ခါကျတော့ကျွန်မဒီဘက်မှာရှိတဲ့ဟိုဆရာလေးပေါ့နော်ဆရာကကျွန်မတို့ဒီမှာအသိဉာဏ် knowledge လေးကိုကျွန်မကဲတော့ဆက်ပွင့်သွားစေချင်တယ်အဲနားလေးတွေကိုဟိုဆွန့်ထားစဉ်းစားစေချင်တယ်ဆရာကျွန်မတို့ပညာပေးတတ်လို့မျိုးအဲ့လိုမျိုးလေး online ကနေပေးပြပါလားဆိုဆရာကကျွန်မ request လုပ်လိုက်တယ်လုပ်တဲ့ခါကျဆရာကဒီဒါဆိုဒီမှာဆိုတော့အဲကျွန်မတို့ကနေပြပါပါတော့ဒီဒီကျွန်မနဲ့ပတ်သက်ပြီးတော့မှာပေါ့နော်ကျွန်မဒီလုပ်နေတဲ့ခံလေးတွေကတော့ online လုပ်ပေးပါတော့တခြား UI ကောင်းလို့ကကျမလေးသူမျက်စိပွင့်လာတယ်နိုင်စွလာတယ်နောက်ပြီးကျမလေးသူပြန်ပြောပြနိုင်တယ်အဲဖြစ်လာတယ်ပေါ့အဲ့တော့ကျမတို့ကလူခွေဆိုတော့တောင်းဆိုရမယ့်အရာဆိုတောင်းဆိုရမယ်တိုက်ခိုက်ရမယ့်အဆောတိုင်းရမယ်အမျိုးပေးပါတောင်းရမှာမဟုတ်ဘူးတောင်းနေဆိုတော့ကျမတို့အခွင့်အရေးကိုကျမတောင်းတာမဟုတ်ဘူးငါတို့ဘာလုပ်ချင်လဲဥပမာပညာသင်ချင်တယ်ကြောက်လို့ရအစိုးရတောင်းရမှာအဲ့လိုမျိုးမှတောင်းမှာကျမတို့အခွင့်အရေးပေးပါဆိုတောင်းရမှာမဟုတ်ဘူး။အင်းတော့ကျမတို့ကလုပ်ခဲ့ရတယ်။အာကျမကိုပေးပါဆိုတော့ပြောင်းတောင်းခဲ့တဲ့အရာမှာကျမရဲ့ mindset ကပြောင်းသွားတယ်။ငါအခွင့်အရေးကိုနင်တို့လာပြီးတော့နောက်ဆက်နေ။အဲဒါမဲ့ကျမပါတိခဲ့ရပြန်လာလဲဆိုကျမတို့အခွင့်အရေးကိုရင်ခိုင်ရခွင့်အရေးလို့ပြောပေးမယ်။ကျမတို့ရဲ့အခွင့်အရေးကိုယူရတဲ့အခါမှာသူများရဲ့အခွင့်အရေးကိုလည်းကျမတို့ကလေးစားရမယ်၊လိုက်လာရမယ်။အဲကိုယ့်ရဲ့တစ်ဖက်တည်းမဆန်ရဘူးနော်။ဆိုတော့အရင်တော့ကျမတိထားတာကအဲကျမတို့မှန်တယ်လို့ထင်တဲ့အခွင့်အရေးဟာမှားနေရလေးလေဒီတင်တဲ့အနေနဲ့ကျမတိခဲ့ရတယ်ပေါ့။အဲ့လိုမျိုးလေးတွေဟိုတော်တော်များများကျမတိစေချင်တယ်။ Life တစ်ခုထောင်တော့မယ်။နိုင်ငံအရေးတစ်ခုလုပ်တော့မယ်ဆိုရင်ဒီ knowledge တွေသိမှ channel နဲ့ပြောတတ်မှကျမတို့ကကျမတို့ရဲ့အခွင့်အရေးကိုကျမတို့လက်ဝင်ရရှိမှဖြစ်တဲ့ဆောင်လေးကျမအရင်ကပြောတတ်ချက်ပါ